ဆက်ရှိရဲ့ဆက်တလာ62ခုအာရမကအရမရေပြိစ္ဆာသမုပ္ပါဒေသနာတော်ကြီးကိုသေသေးချာချာကြည့်ပြီးဒီကလာသေချာကြည့်ပြီးနာကြလိမ့်မယ်လို့အောက်မိတ်ကြောင်းနော်ဒီနာမှုဒီကလည်းဆက်ရရှိခြင်းဒီပြိစ္ဆာသမုပ္ပါဒ်ဆာရွက်ကိုဒကာရမတွေကကိုးကွယ်ဖို့ရယ်ဒီလိုအောက်မိတ်မင်းနဲ့ကိုယ်တန်ခံဖြစ်စဉ်ကြီးရဤတိုင်းပါလားဤလိုဖြတ်မှပြတ်မှပါလားဆိုတဲ့သိမှုကိုအလိုရှိတဲ့ပုဂ္ဂိုလ်များကတော့ဖြင့်တဲ့ဒီဆရာကိုအထူးခံဖို့ပါအာကိုးကွယ်ဖို့ဆိုလို့ရှိရင်ဖြင့်ဒီဥစ္စာကိုးကွယ်ကြမဟုတ်ပါဘူးတဲ့ဓမ္မတွေနော်ဒီရတ္တန္တရာယဒီတိုင်းနေတယ်ဒီတန္တရာကြီးကိုဒီလိုတိုင်းတာတပည့်ရတော့မသိမှုနဲ့နေမယ်ဆိုလဲလိုက်မယ်လဲလို့ရှိရင်ဖြင့်ဒီဓမ္မပါတဲ့တိုင်းသမုဒယသစ္စာကြောင့်ဒုက္ခသစ္စာဖြစ်ဒုက္ခသစ္စာတွေကသမုဒယသစ္စာတွေချက်ပွားဘွာတော့ကြောင့်နောက်ဒုက္ခသစ္စာတွေပြန်ဖြစ်ရမယ်အဲ့တော့သမုဒယဒုက္ခသမုဒယဒုက္ခတခါကျွဲဒီလိုလှည့်နေတယ်မက္ခသစ္စာပါနိုင်မမပါနိုင်တော့ခွင့်ရကဓမ္မတွေဩဘယ်လိုဖြတ်မှာအခုလည်းနေတာငါတို့ဘယ်လိုရောက်လဲနေရယ်ဘယ်လိုဖြတ်မှာပြတ်မယ်ဆိုတဲ့ဥစ္စာကိုကိုယ်တဏ္ဏဒုက္ခသစ္စာကိုယ်တဏ္ဏရှိတဲ့သမုဒိယသစ္စာကိုဖြတ်ဖို့ရနည်းကိုဒီစာရွက်တွေဗရာဓမ္မတွေအားတဲ့ကိုယ်ဒုက္ခကိုသိရင်တဲ့ပုဂ္ဂိုလ်မှန်တာတဲ့ဒီစာရွက်ကိုအထူးခံနေတယ်နော်မှန်ပါဗျာကိုယ်ဝယ်ဖို့ရှိကပ်ဖို့အာသရဝပေးဖို့လက်ဆောင်ဖြည့်ဒါလုံးမရှိပါဘူးမှန်ပါဗျာကိုယ်ဒုက္ခကိုပြတ်ခြင်းတဲ့ဆန္ဒရှိပြီးဒီကံကဩဒီစာရွက်ကြည့်ပြီးဒီကံကဆရာဘုန်းကြီးကပြမယ်ဘယ်နည်းအားဖြတ်ဆိုလို့ရှိရင်ဘယ်နည်းအားဖြတ်မယ်ဒုက္ခနာရိယယခုတဲ့ကွာမှနေတယ်နှဲ့ကွာမှနေတယ်ဆိုတော့သိရတယ်နော်အဲ့ဒီနဲ့ကွမှနေတဲ့အခါကျလို့ရှိရင်သမုဒိယသစ္စာကြီးထပ်ပွားသလားမေဃသစ္စာပဲထပ်ပွားဖြစ်သလားဆိုတာကိုယ့်အကူကြည့်ကြပါကိုယ့်အကူကြည့်တဲ့အခါသမုဒိယသစ္စာပွားလို့ရှိရင်အင်းငါရီတတ္တရာကွက်ရောက်ပြီးသရုပ်ရကွက်ဒုက္ခသစ္စာကြီးလှလာကြီးတွေ့ဦးမှာပဲမှန်ပါပါဘုရားငါရီကလို့ရှိရင်ဆရာသမားတရားနဲ့အခုသာယာရွက်ကြီးကိုကြည့်ပြီးဒီကလာငါခန္ဓာကြီးအတိတ်ကမကောင်းခဲ့လို့ပြစ္ဆုဘန်ဒုက္ခသစ္စာကြီးဖြစ်နေတယ်ဒီဒုက္ခသစ္စာကသမုဒိယသစ္စာထပ်ပြီးအသီးပွင့်နေပွင့်အောင်ဆိုလို့ရှိရင်လည်းငါလိုရုပ်ဆိုးတဲ့ပုဂ္ဂိုလ်မရှိဘူးဆိုတဲ့အဓိပ္ပာယ်ကိုမှတ်ရအောင်မှန်ပါဗျာဒါကြောင့်ဘုန်းကြီးတို့ဓမ္မတွေဒီနေ့မရသေးတဲ့ပုဂ္ဂိုလ်များပေါ့ဗျာပရိစ္ဆေသမုပ္ပါဒ်ဆရာရွက်ကိုထပ်ပြီးဒီကလာအလှခံနိုင်ပါလေညာကတော့ဖနဲ့ကပြောတဲ့အတိုင်းငါဒုက္ခကိုကျွတ်ချင်လို့အတုခံတယ်ဆိုတဲ့စိတ်ကိုမွေးပါမှန်ပါဘယ်လိုမွေးကြဒုက္ခကိုကျွတ်ချင်လို့ဒီညာကိုရပြီးကာလဒုက္ခကိုကျွတ်တဲ့အလုပ်ကိုလှုပ်ချင်လို့ဆိုပြီးကာလစိတ်ထားနဲ့အတုခံရပါဆိုတာကိုလည်းသတိပြလိုက်မှန်ပါရသေးတဲ့ပုဂ္ဂိုလ်များကတော့ပြန်အထူးလူမခံပဲနဲ့မရသေးတဲ့ပုဂ္ဂိုလ်ကတရားဖွဲ့ရောက်တဲ့ပုဂ္ဂိုလ်တွေကမရသေးတာအမှန်ဖြစ်ပြီးဒီကလာကိုယ်ဒုက္ခကိုယ်ကယ်တင်ခြင်းတဲ့သဘောနဲ့ဒုက္ခကျွတ်လို့လို့လူခံပါတယ်ဆိုတဲ့သဘောဒီကလူတဲ့တရားကြီးကလည်းဒုက္ခကျွတ်စေခြင်းလို့သူကိုယ်တိုင်ဒုက္ခကျွတ်စေခြင်းလို့ထူတာဒကာဓမ္မတွေကဒုက္ခကျွတ်ခြင်းညာကိုရလို့သောကြောင့်ကိုယ့်အကိုဒုက္ခကြီးကိုပဲကျွတ်လို့ကျွတ်လို့လို့ဒီစာရွက်ကိုသူခံပါတယ်ဆိုပြီးစိတ်ထားမွန်မြတ်စွာနဲ့လူတဲ့ပုဂ္ဂိုလ်လည်းဝတ်ကြည့်ရအောင်မှန်ပါပါလူကံပုဂ္ဂိုလ်လည်းဝတ်ချက်ခြင်းနဲ့စိတ်ဖြစ်ပေါ်လာအောင်လူခံလို့ရှိရင်တဲ့တရားဓမ္မကိုနှူးနှွားကျေးဇူးများတယ်လို့မှတ်ပါမှန်ပါပါအဲ့ဒါဖြင့်ဘုရားဆိုင်တို့ဘေးရပုဂ္ဂိုလ်မရသေးတဲ့ပုဂ္ဂိုလ်ရင်ကြည့်ပေးဒီတရားပေါ်တဲ့မရသေးတဲ့ပုဂ္ဂိုလ်တွေပြောကြရှင်ပိုင်းပြောတာဒီကားလေဆိုလို့ရှိရင်ဖြင့်တဲ့ဘတ်တော်သာဝိဇာတဏှာကလို့မှတ်သမှာဘတ်တော်သာဝိဇာတဏှာအဲဒီလိုဘတ်တော်သာဝိဇာတဏှာကလို့သေသေးချာချာမှတ်ထားပါဩငါတို့ဘ
ဖြစ်ပေါ်လာပါလိမ့်မလဲဘယ်ဖျားဖန်ဆင်းလို့ပါလိမ့်မလဲဘယ်နောက်ဖန်ဆင်းလို့ပါလိမ့်မလဲဘယ်ပြမဖန်ဆင်းလို့ပါလိမ့်မလဲလို့တွေးပြီးတော့မနေပါနဲ့သစ္စာလေးပါမသိတဲ့အဝိဇ္ဇာကြောင့်တင့်နံပါဖြစ်ပါသိဘဝကသစ္စာလေးပါမသိတဲ့အဝိဇ္ဇာကြောင့်ပြစ္ဆုတ်ပံခန္ဓာဖြစ်ပါတယ်။သဘောကျ?ကျပါပါ။အနာဂတ်ဘဝရဲ့အနာဂတ်ဘဝတွေကြတော့ယခုဘဝထဲမှာရှိတဲ့တရားဓမ္မတွေကိုယ်ဘဝလေးကိုနှစ်သက်တဲ့တဏှာကြောင့်နောင်ဘဝကိုလည်းနှစ်သက်လာပြန်တယ်။ဒါကြောင့်ပြစ္ဆုတ်ပံတဏှာကြောင့်အနာဂတ်ခန္ဓာဖြစ်တယ်။အတိတ်အဝိဇ္ဇာကြောင့်ပြစ္ဆုတ်ပံခန္ဓာဖြစ်တယ်လို့ရှင်းပိုင်းကမှတ်ထားသမ်းပြစ္ဆုတ်ပံခန္ဓာဘုရုကြောင့်ဖြစ်တော်လို့မေးလို့ရှင်းဒကာဓမ္မတွေဒါပြစ္ဆုတ်ပံဘဝဆိုတာသိထားပြီနော်ဒီအဝိဇ္ဇာကြောင့်ဒီပြစ္ဆုတ်ပံခန္ဓာဖြစ်တာပဲအဝိဇ္ဇာကြောင့်ပြစ္ဆုတ်ပံခန္ဓာဖြစ်တယ်ဆိုတာသိတော့ဒီဟာအနာဂတ်ဘဝဆိုတာအနာဂတ်အကျိုးဆိုတာဒကာဓမ္မတွေသိပါပြီဒီအကြတော့ပစ္စုပန်တဏှာကြောင့်အနာဂတ်ဘဝဖြစ်တယ်။ဒါပြင်အဝိဇ္ဇာကြောင့်တော့ပစ္စုပန်ခန္ဓာဖြစ်တယ်။ပစ္စုပန်တဏှာကြောင့်အနာဂတ်ခန္ဓာဖြစ်တယ်။ဒါပြင်ပစ္စုပန်ခန္ဓာဖြစ်ခြင်းအကြောင်းမှာအဝိဇ္ဇာဥသိတယ်လို့မှားအနာဂတ်ခန္ဓာဖြစ်ကြောင်းမှာတဏှာဥသိတယ်လို့မှတ်ပါဒါကြောင့်အလယ်မှာအဝိဇ္ဇာနဲ့တဏှာဆိုပြီးရေတောင်းနေပြသဘောကျမကြီးဒီခုံးလေးဒီဘက်နဲ့ဒီရရမြင်ကြရတယ်မဟုတ်လားအာရဏဂာရမရေဒီမှာအတိတ်ကြောင်းချင်းရ၅ပါးမှာအဝိဇ္ဇာကအစပါအဲ့ဒီသစ္စာ၄ပါးမသိတာအဝိဇ္ဇာကြောင့်ပစ္စုပန်ခန္ဓာ၅ပါးဆိုတော့ဝိညာဉ်နာယကလနာဖသဝေကပေါ်ပါလေ။ဒါဖြင့်ဒကာဓမ္မတို့ယခုရထားတဲ့ဥစ္စာဒီခန္ဓာ၅ပါးလို့မှတ်လိုက်ပါ။ဒီခန္ဓာ၅ပါးဒီဒကာဓမ္မတို့အတိတ်ဘဝကဘယ်သူကောင်းဆောင်လို့တို့ခန္ဓာကြီးဖြစ်ပါလိမ့်မလဲလို့တွေးကြည့်ပါနော်။ဝိညာဉ်ဆောင်တာ။အဝိဇ္ဇာကောင်းဆောင်။ရှင်းပြီနော်။ဒါဖြင့်အဝိဇ္ဇာကိုဒဂရမတွေကစဉ်းစားလိုက်ပါတဲ့လူငယ်ကြီးသောအတိတ်ကာလအတိတ်ကြောင့်ကလောသမှုရိယသစ္စာအဝိဇ္ဇာပါသစ္စာလေသမှုရိယသစ္စာဖြစ်တော့ဘိုးတဲ့ယခုခန္ဓာ၅ပါးအဝိဇ္ဇာကြောင့်ခန္ဓာ၅ပါးဖြစ်တော့မကူရထားပါဘူးရထားတာပါသစ္စာရဩဒါဖြင့်ဒဂရမတို့အတိတ်ဘဝကအဝိဇ္ဇာကခေါင်းဆောင်ပြီးတဲ့ကာလစွတ်တူခဲ့တန်းခဲ့ပြေးခဲ့ကန်းခဲ့ရအဝိဇ္ဇာခေါင်းဆောင်ပြီးလှူခဲ့တန်းခဲ့ပြေးခဲ့ကန်းခဲ့ရတဲ့တွေ့တဲ့စွတ်တူမှာသမှုရိယသစ္စာခေါင်းဆောင်တယ်ဆိုတာမသေးကြဘူးသမှုရိယသစ္စာခေါင်းဆောင်ခြင်းကြောင့်ဒီဘဝမှာခန္ဓာ၅ပါးဝိညာဉ်၌ယောက်ကလနာဖသဝေနာဆိုတဲ့ခန္ဓာ၅ပါးပေါ်လာဒီကံငါးပါးဒီဘာသစ္စာတုံးလို့မေးမနှစ်ဖြစ်ရ။ဟောဒုက္ခသစ္စာဘယ်ခါကာလများဖြစ်ပါလိမ့်မလဲလို့မေးနေမစဲလို့ပြစ္ဆုတ်ပါအကျိုးတော်ပါ။ယခုရထားတဲ့ခန္ဓာပါပဲလို့ပြောလိုက်။ရှင်းရမလား။ဒါဖြင့်ဒကာဓမ္မတို့ယခုရထားတဲ့ခန္ဓာကြီးဟာနောက်ဘဝကဘယ်သူကောင်းဆောင်ပြီးပြုလုပ်ခဲ့ပါလိမ့်။ဒီလိုတလုံးကိုသိလိုက်တဲ့အတွက်ဘုန်းကြီးတို့ဒကာဓမ္မတွေမှာဒုက္ခန္တာ၅ပါးကြီးဤသကြာမြမခရလာဖန်ဆင်းတာမဟုတ်ဘူးဆိုတာပေါ်လာအဝိဇ္ဇာဤစွန့်ရည်တတ္တိကြောင့်ပေါ်ရပဲဆိုတာဒကာကျွဲတို့သိကြတယ်သဘောကျလားကောင်းပြီဒါရင်ဘုန်းကြီးတို့ဒကာဓမ္မတွေကြီးအဝိဇ္ဇာဒီချက်တို့ဤပစ္စုပန်ဘဝခန္ဓာ၅ပါးရေတော့မြေအဝိဇ္ဇာသည်ယခုခန္ဓာ၅ပါးရေတော့မြေပါလို့မှတ်လိုက်စမ်းပါယခုခန္ဓာ၅ပါးကောင်းပြီဒါဖြင့်ဒကာဓမ္မတို့နံပါတ်3ကြည့်လိုက်တဲ့ခါကြတာပစ္စုပန်တဏှာ
အဲ့ဒီတဏှာလေးဥသောအကြောင်းကြောင့်လေးနာမဖြစ်တဲ့ဝိညာဉ်ရကလနာဖသဝိညာဉ်ပေါ်ဘူးလားမှန်ပါဗျာဒါဖြင့်အနာဂတ်ခန္ဓာကြီးဖြစ်ကြောင်းကတော့တဏှာကောင်းတယ်မှန်ပါဗျာပြုစုပန်ခန္ဓာဖြစ်ခြင်းကတော့ဝိညာဉ်ပါဗျာဒါကြောင့်ငရဓမ္မလေးမာဒီအလေပြထားတာကြီးခင်ဗျားတို့ဆရာရမှလည်းပါရအဝိဇ္ဇာနဲ့တဏှာရည်ကောင်းနေဖဲပေါ်သိဘူးလားပေါ်ပါဗျာဘယ်သူရည်ကောင်းနေပါလိမ့်ရာကြငရဓမ္မလေးဩဒါဖြင့်အဝိဇ္ဇာမချုပ်တဏှာမချုပ်တဲ့ကာလပါလုံးရည်ကောင်းနေမပြတ်ပါဘူးမပြတ်လို့ရှင်းဖြင့်တဲ့သစ္စာခန္ဓာဒုက္ခသစ္စာပေါ်မှာအနာဂတ်ခန္ဓာဒုက္ခသစ္စာပေါ်မှာဒါဖြင့်အဝိဇ္ဇာနဲ့တဏှာဖြင့်ဘုန်းကြီးဒကာရမကြီးသူတို့ကြောင့်ဒုက္ခသစ္စာဖြစ်ရသူတို့ကြောင့်ဒုက္ခသစ္စာဖြစ်ရတော့ဘုန်းကြီးဒကာရမကြီးဒီဒီဒုက္ခသစ္စာကိုငြိမ်းချင်လို့ရှိရင်အကျိုးသတ်ကြမလားအကြောင်းသတ်ကြမလားမေးမနဲ့ဖြစ်ပါအကြောင်းသတ်လို့ရှိရင်ဒီလိုပါခန္ဓာဒကာရမတို့အဝိဇ္ဇာကအကြောင်းဒီလိုပါခန္ဓာ၅ပါးကအကျိုးဆိုတာသိကြပါလားယခုပြစ္ဆုတ်ဝံဘောမှာခင်ဗျားတို့ကကိုယ့်ဘဝလေးကိုနှစ်သက်တဲ့ဘဝတဏှာအကြောင်းကြောင့်ပြစ္ဆုတ်ဝံဘဝတဏှာပေါ့ဗျာဟောအနာကဝိညာဉ်ဥဒ္ဒရဏဖသဝေဒနာပေါ့ဗျာဒါကြောင့်အတိတ်ဘဝကကျွတ်ုခန္ဓာဤတော့နည်းရှားသောအဝိဇ္ဇာအနာဂတ်ဘဝကြွားရမှာသည်တဏှာကရှိနေရင်ကြွားရမှာတဏှာမရှိမကြွားပါဘူးမကြွားရဘူးဆိုတာသိကြကြအေးဒါကြောင့်ဝိပဿနာလုပ်ကြဝိပဿနာလုပ်ကြဆိုတာဒကာကျွဲတို့ဒကာသစ်တို့ဥဒ္ဓမောင်တို့မှတ်စမ်းပါအဝိဇ္ဇာနဲ့တဏှာချုပ်အောင်ဝိပဿနာလုပ်မှရဝိဇ္ဇာနဲ့တဏှာချုပ်အောင်ဝိပဿနာလုံးမရမယ်ဆိုတော့ခြေရှင်နဲ့နာသဘောကျအဲကြောင့်တရားဓမ္မတို့သူများပြောတာကိုယ်မြင်လားဟောတို့အခုတရားနာနေတဲ့ခန္ဓာ၅ပါးကြီးဟာခဏခဏဟိုပဲကြီးတဲ့သင်မှန်ပါပါဘူးပြောင်းရဒီပြောင်းရနဲ့ခန္ဓာကိုယ်ကြီးဟိုပြောင်းဒီပြောင်းနဲ့နာကြနာသေးရတဲ့သင်မှန်ပါပါနာဝေသိမိရိကာလဒီတိုင်းနေကြလားဆိုတော့သေသေးရှိရာဆိုလဲသွားနေပါဘုရား။ဩဒီခန္ဓာကြီးကဒကာရမတို့ဥဘေကတဲ့နာဘေကတဲ့သေသေးရှိရာသွား။ယခုခန္ဓာကြီးရဗျာ။ဘာသစ္စာတွေအပြည့်ဖြစ်နေပါဖြစ်ပင်မှာပဲဒကာရမတို့ကျွတ်တို့အကြောင်းကမကောင်းခဲ့ဘူး။ကျွတ်တို့အကြောင်းကမကောင်းခဲ့ဘူးဆိုတာကဒီအဝိဇ္ဇာအတိတ်ကြောင်းကလည်းကောင်းတဲ့ကြောင်းလားဆိုးတဲ့ကြောင်းလားအေးဒါကြောင့်ခင်ဗျားတို့ဒီကားလို့ဆိုလို့ရှိရင်ခင်ဗျားတို့ဒီကားလို့ဆိုလို့ရှိရင်ဖြင်းတဲ့ကိုယ်ကြောင်းကိုပြုခဲ့တဲ့ကိုယ်ဒုက္ခကိုရတယ်ဒုက္ခတစ္ဆာရရတော့ဘူးဒါကိုပြုခဲ့တယ်ဘယ်တော့မှပါလဲအဲ့ဒီမှန်ပြောတာအတိတ်ကြောင်းကိုပြတယ်အတိတ်ဘဝကမိမိပြုခဲ့သောကြောင့်တဲ့ဒီမှာသုတေပြီးတဲ့ခါကျတော့အကြောင်းကျိုးကစပ်သွားပါတယ်အစက်ကလေးကဟောဒီအကြောင်းနဲ့ဟောဒီကျိုးစပ်ပါလိမ့်လို့ပြောလိုက်မပြောဘူးလားပြောပါဗျာဒါဖြင့်သမုဒိယသစ္စာနဲ့ဒုက္ခသစ္စာဆက်သွားပြီညာရဲ့ဗျဘာသစ္စာနဲ့ဘာသစ္စာဆက်သမုဒိယသစ္စာနဲ့ဒုက္ခသစ္စာဆက်သွားပြီဒကာရမတို့ဒါဖြင့်ဩဘယ်သူမှပြုတာမဟုတ်ဘူးတဲ့မိမိမှားမှုကြောင့်မိမိဒုက္ခရောက်တာဘုလားဘုပဲနဲ့ဆိုမိမိမှားအတိတ်ဘဝကမိမိအဝိဇ္ဇာသင်္ခါရတွေမှားလို့တာနဲ့ဒီဒုက္ခဘဝမှာဝိညာဉ်နဲ့ဥဒ္ဒရဏဖသဝေဒနာဆိုတဲ့ခန္ဓာ၅ပါးကြီးကိုကိုယ်ပိုင်ရတာရတော့အကောင်းလားလို့မဲမှဆိုတဲ့တွေ့ဘုရားကလည်းသံခိတေနပြင်စုပါရနက္ခန္ဓာပိဒုက္ခသစ္စာဆိုတော့ဒကာဓမ္မတွေဘာသစ္စာရရကြံလို့ရတာလားလို့မဲတဲ့အခါကျတော့ကံမကောင်းလို့အဝိဇ္ဇာမကောင်းလို့ဒကာဓမ္မတွေနော်ခင်ဗျားတို့ကဒီတစ်လုံးနဲ့ဆွဲနေမှန်ပါဗျာ
ဒီကံသင်္ခါရဆိုတာကကံပါပဲဒီတလုံးနဲ့ဆွဲနေမဟုတ်ဘူးဒီတလုံးပေါ်မှာအုပ်ချုပ်တဲ့အဝိဇ္ဇာကအုပ်ချုပ်နေလို့လူဘဝရောက်ကြောင်းသင်္ခါရကုသိုလ်တွေပြုပြုပြီးတကလားဒနာနဲ့ဆူတောင်းဥပါဒဏ်နဲ့ကကာယကံမဈိကံနဲ့ကကျူစာတော့ကြောင့်သေသည်ချမ်းမြနဲ့ဒီလိုစပ်ပြီးတကလားဟောဒီမှာဒုက္ခသစ္စာခန္ဓာ၅ပါးပေါ်ပါရင်းမိကြဗာသစ္စာတွေဩတရားဓမ္မတို့အတိတ်ကောင်းဆောင်ကြီးတို့မိပါဘူးဗာမိပါနာမည်ဘယ်လိုလဲတော့အဲအတိတ်ကောင်းဆောင်ကြီးကဝိညာဆိုတာသိတော့ဓဂရမတို့ဒီဝိညာမချုပ်တွေ့ခန္ဓာချုပ်ပါအဝိညာဆိုတာဘာသစ္စာသမုဒိယသစ္စာစာထဲမှာပါတယ်နော်ဒီကြည့်ပါလားဒီဝိညာဒီခန္ဓာမှာပါတော့ဘာသစ္စာအဲ့ဒီသမုဒိယသစ္စာကြောင့်လေဝိညာဏယုတ်ဆိုတဲ့ခန္ဓာ၅ပါးကြီးပေါ်လာတယ်ဘာသစ္စာတွေဒကာကျမလူရမတန်းတိုင်ကြောက်เสียကြီးပါကြောက်တယ်ဒကာရမတို့မလူရမတန်းတလို့ရှင်ဘုံဘဝတွေတောင့်တရင်ဒုက္ခသစ္စာတောင့်တာလားဘုံဘဝတွေတောင့်တရင်ဒုက္ခသစ္စာတွေတောင့်တာဆိုတာသူများပြောလားတဲ့ယခုရထားတဲ့ခန္ဓာ၅ပါးဒုက္ခသစ္စာတရားကသက်တည်ခံမခံဘူးလားဒီကံသာရတယ်ဆိုတဲ့ဓမ္မကဒီကံသာဇာတိကစကဒရဗျာတိမရဏကောင်ပါပြီဒါဖြင့်ဓမ္မတို့ဒီကံသာကြီးဟာဇာတိဒရဗျာတိမရဏဆိုတဲ့ဒုက္ခသစ္စာကြီးရဘာသစ္စာလဲဒုက္ခသစ္စာခန္ဓာ၅ပါးကြီးရရကြံလို့ရတာလားနောက်ဘဝကမသိသလိုလုပ်ခဲ့လို့လားမသိတာဝိညာလုပ်တာကသင်္ခါရမသိတာကလုပ်လာတာကကုသိုလ်လုပ်လဲသင်္ခါရလဲအကုသိုလ်လုပ်လဲသင်္ခါရပဲဆိုတာရိပ်မိအဲ့တော့ဒီနေရာနှစ်ခုခွဲလိုက်ပါကုသိုလ်လုပ်လို့ကုသိုလ်သင်္ခါရလုပ်မိရဲ့ဝိညာဉ်အယုတ်ကလနာဖသဝေနာဆိုတာလူခန္ဓာနတ်ခန္ဓာရပါလိမ့်မယ်။ပါရမယ်ထင်။အကုသိုလ်သင်္ခါရရောင်ရဲဝိနဲ့လိန်နာကောက်လိုက်မြလားဆိုတဲ့အကုသိုလ်သင်္ခါရလုံးမယ်ဆိုတော့ဒီဝိညာဉ်အယုတ်ကလနာဖသဝေနာအပယ်လေးပါခန္ဓာဖြစ်။ရှင်းလား။ဒါပြန်မသိတဲ့ပုဂ္ဂိုလ်ကုသိုလ်လုပ်လဲဝိညာဉ်အယုတ်ကလနာဒုက္ခဖြစ်။မသိလို့အကုသိုလ်လို့ရဝိညာဉ်နာဥဒ္ဒရနာဖသဝေနာအပေဒုက္ခသစ္စာဒုက္ခသစ္စာကျင်းတာအတူတူပဲဘုရားသုတိဒုက္ခသစ္စာဒုက္ခတိဒုက္ခသစ္စာသဘောကျဒါဖြင့်ဓရမကိုအဝိဇ္ဇာဖြစ်เสียသင်္ခါရဆိုတာသဘောကျအဝိဇ္ဇာရှိမှဘုံဘဝတောင်းတဲ့ကုသိုလ်လည်းလုပ်ပါတယ်။အဝိဇ္ဇာရှိမှတဲ့ကာယသမီးရှိပွားရင်လိင်လီကောက်ကျစ်တယ်လို့တင်လည်းလုပ်ပါတယ်။ဒါကအဝိဇ္ဇာပြစ်ရှာအကုသိုလ်သင်္ခါရ။အဝိဇ္ဇာပြစ်ရှာကုသိုလ်သင်္ခါရ။သင်္ခါရဘယ်နည်းရှိကော။တစ်မျိုးကအဝိဇ္ဇာပြစ်ရှာကုသိုလ်သင်္ခါရဆိုတော့လူနာပြမှာတတ္တဝါဆိုတဲ့ဝိညာဉ်အယုတ်ကလနာဖသဝေဒနာရ။ရှင်းမလား။အဝိဇ္ဇာပြည့်စရာအကုသိုလ်သင်္ခါရဆိုတော့ဝိညာဉ်သာသလနာဖသဝေဒနာဟာအပေလေးပါးခန္ဓာကြီးဖြစ်ပါတယ်။ရှင်းပါလား။ဒါဖြင့်လူခန္ဓာနတ်ခန္ဓာပြမခန္ဓာလည်းပါသစ္စာလေ။အပေလေးပါးခန္ဓာ။ဩော်ဒါဖြင့်ဒီသင်္ခါရနှစ်ခုစီကားလို့ဆိုလို့ရှိရင်တဲ့အဝိဇ္ဇာဒီဟူသောတရားအကြောင်းမကင်းပါဘူး။ကျေနပ်ပါဗျာ။ဒါမှမဟုတ်ကင်းမဲ့။ဒါကြောင့်ခမားတို့အကုသိုလ်လုပ်လဲအဝိဇ္ဇာသင်္ခါရအဝိဇ္ဇာပြစ်ချာသင်္ခါရပဲ။ဘုဘဝဒီဘဝလိုချင်တော့နောက်ဘဝလိုချမ်းသာနတ်ချမ်းသာဖြစ်ချင်တော့လုပ်တဲ့ကုသိုလ်လဲပါဆိုကြမယ်။အဝိဇ္ဇာပြစ်ချာသင်္ခါရ။သဘောကျ။အဝိဇ္ဇာပြစ်ချာသင်္ခါရ။ကောင်းပြီဒါဖြင့်ဒါကြေယဝိဇ္ဇာပစ္စယသင်္ခါရာသည်နှမျိုးရ
အပေသွားအောင်လုပ်တဲ့ဝိဇ္ဇာပစ္စယသင်္ခါရလည်းရှိလူနာပြမဖြစ်အောင်လုပ်တဲ့ဝိဇ္ဇာသင်္ခါရလည်းရှိမှာပဲရှိရှိအဝိဇ္ဇာပစ္စယသင်္ခါရဆိုရင်ဒုက္ခသစ္စာကြီးမှာလူနာပြမခန္ဓာလည်းဘယ်လေးပါးခန္ဓာလဲဒုက္ခသစ္စာပဲဆိုတာတရားဓမ္မတွေခြေခြေနဲ့ကမှတ်ပါဒီနေ့တရားမှာတရားဓမ္မတို့ခင်ဗျားတို့အတွက်ဟာဩအတိတ်ကြောင်းကမကောင်းတော့ပြစ်စုပံအကျိုးဆိုတဲ့ဟောဒီအတိတ်ကြောင်းဖြစ်ရင်ငါဘာကမကောင်းခဲ့ဘူးမှန်ပါဗျာမကောင်းရလားမကောင်းပါဘူးမကောင်းတော့ပြစ်စုပံအကျိုးရတယ်ဟောဒီဒုက္ခသစ္စာမကောင်းရုပ်ပဲမှန်ပါဗျာဒီကမကောင်းကြောင်းလို့ခါမှန်ပါဗျာဘုရားမကောင်းတာဒါကသမှုရိယသစ္စာကအကြောင်းမှန်ပါဗျာမကောင်းကြောင်းလို့ခါမှန်ပါဗျာဘုရားပြောမကောင်းကျိုးဒုက္ခသစ္စာရမှန်ပါဗျာရိမ့်မေးဗလားရိမ့်ပါဗျာမကောင်းကျိုးဘာသစ္စာရဒုက္ခသစ္စာဘာလုခဲ့လို့ပဲမကောင်းကြောင်းသမှုရိယသစ္စာလုခဲ့တဲ့ဆိုမကောင်းကျိုးဒုက္ခသစ္စာပဲရဆိုတော့ဒါဖြင့်တကယ်တည်းလူရဖို့အရေးရတယ်လိုတယ်ဆိုတော့ပေါ်သေးဘူးအားလုံးကအရဟံမတွေလူရဖို့အရေးကိုလိုပါဘူးယမတာလိုပါတယ်ဆိုတော့ဘုံဘောကခင်ဗျားတို့တောင်းတာလို့ရှိရင်ဖြင်းတဲ့ဗရဲဗဲ့နဲ့ကြောင့်တောင်းတာပါလေလို့ဆိုတော့ကြည့်တောင်းတာကတဏှာသူ့ရှင်သခင်ကအဝိဇ္ဇာဝိဇ္ဇာအဝိဇ္ဇာကတောင်းရဲ့ဆိုတော့တဏှာနဲ့တောင်းတာမရမနေအောင်တောင်းလိုက်ဆိုတော့ဥပါဒဏ်ကတောင်းပါဘူးအဲ့တော့ကာယကံဝစီကံနဲ့လည်းနဲ့ထမြောက်လို့လို့ဆိုပြီးအလုတ်ခိုင်းတာလည်းဘယ်သူကပါလဲဒါပြန်အဝိဇ္ဇာလက်ချက်လွတ်သေးရဲ့ဒါပြန်ဒကာဓမ္မတို့တဲ့ဒီအတိတ်အကြောင်း၅ပါးကြောင့်ပြစ္ဆုတ်ပံအကျိုးဘယ်နှပါးရပါသစ္စာဒုက္ခသစ္စာတွေပဲဆိုတာသိကြပါလားဒါပြန်ဘုရားတရားဓမ္မတွေမှာသမှုရိယသစ္စာလုတ်ခဲ့လို့ဒုက္ခသစ္စာရတယ်ရှင်းရှင်းပါဗျာသမှုရိယသစ္စာရတယ်ဒုက္ခသစ္စာရခဲ့တယ်ဆိုတာသဘောကျကောင်းပြီဒါဖြင့်တရားဓမ္မတွေဒီကားလို့ဆိုလို့ရှိရင်ဖြင်းတဲ့ဒီပေါ်လေးကြည့်လိုက်ဒီငါးပါးလုတ်ခဲ့တာဘာရင်းများသူတို့လုတ်ပါလိမ့်လို့မဲတဲ့ခါကြတော့ကျွလေသာဝတ်လုတ်ခဲ့တယ်မှန်ပါဗျာသဘောကျလားမှန်ပါဗျာအဝိဇ္ဇာရဲ့တဏှာရဲ့ဥပါဒံရဲ့ကိလေသာဝတ်မှန်ပါဗျာသင်္ခါရရဲ့ဘဝရဲ့ကကာမဝတ်မှန်ပါဗျာဒါပြန်အတိတ်ဘဝကဝိဘယ်နှဖာလုတ်ခဲ့ပါလိမ့်မှန်ပါဗျာဝတ်နှပါးထလိုက်ပါမှန်ပါဗျာကိလေသာဝတ်ကာမဝေရှင်းမလားရှင်းပါဘူးတရားကြည့်လိုက်တော့ကိလေသာဝေကဒကာဓမ္မလို့၃ပါး၃ပါးကာမဝေက၃ပါးနှစ်ပါးဆိုတာကကိလေသာဝေကအဝိဇ္ဇာတဏှာဥပါဒ်ရိပ်မိပြီရှင်းပါဘူးကာမဝေနှစ်ပါးဆိုတာသင်္ခါရဘဝရိပ်မိပြီရှင်းပါဘူးသင်္ခါရဘဝအဲ့ဒါပါပါလိမ့်ဒါပြန်ခင်ဗျားတို့နောက်တော့ကကိလေသာဝတ်နဲ့ကာမဝတ်နှစ်ပါးလုတ်ခဲ့တယ်။ဟုတ်ကဲ့ပါဗျာ။ဗာမြလုတ်ခဲ့။ကိလေသာဝတ်။ဒါခင်ဗျားတို့လုတ်ပုံကအလုတ်ကောင်းမဟုတ်ဘူး။မကောင်းပါဘူး။ဘာဝတ်လုတ်ခဲ့ကြ။ကိလေသာဝတ်။ဒါခင်ဗျားတို့ကတရားဓမ္မတွေကျုပ်ကုသိုလ်လုတ်ခဲ့တယ်လို့ကုသမောင်တို့ကပြောသေး။ပြောတာပါဗျာ။အခုသေချာကြည့်တော့ဘာဝတ်တွေလုတ်ခဲ့ပါလိမ့်မယ်။ကိလေသာဝတ်ဒီငါးပါးကိုဖွဲလိုက်တော့ခိလေသာဝတ်နဲ့ကမ္မဝတ်ဖြစ်သွားမှန်ပါဗျာဘာဝတ်ဖြစ်သွားခိလေသာဝတ်ခိလေသာဝတ်နဲ့ကမ္မဝတ်ဖြစ်သွားတယ်ဆိုတာသဘောကျမှန်ပါဗျာဒါဒါဖြင့်ဘုန်းကြီးတို့ဃာရမတွေမှာအတိတ်ကြောင့်ငါးပါးကိုဖွဲလိုက်တဲ့အခါဝတ်နှစ်ပါးလာဖြစ်မှန်ပါဗျာအတိတ်ကြောင့်ငါးပါးကိုဖွဲလိုက်တဲ့ဝတ်နှစ်ပါးလာဖြစ်လေအဝိဇ္ဇာတဏ္ဍာဥပါဒံကကိလေသာဝေသင်္ခါရနဲ့ဘဝကသာမန်ဘာဝကနှစ်ပါးဟောတာကြဒါဖြင့်ဒကာကျွေးကြီးတို့နောက်ဘဝခင်ဗျားတို့ဝိဘယ်နှစ်ပါးကြိုးစားခဲ့သာမန်ဘောကြပြီအဲဥသမောင်ကြီးဘာတွေနဲ့ကြိုးစားခဲ့ဘာဝပါလိုက်ကိလေသာဝေနဲ့ကမ္မဝေကိုကြိုးစားခဲ့
ကိလေသာဝဏ္ဏကမ္မကိုကြိုးစားတဲ့ခါကျတာဒကာရမတို့ခေါ်တာအကျိုးပေးဝိပါကဝတ်ဆိုရင်လည်းမှန်တာအကျိုးပေးသေးဘူးလားပေးပါဗျာအကျိုးပေးတော့ဝိညာဏသရဏဖသဝေဒနာဆိုတဲ့ခန္ဓာ၅ပါးရပါဘူးဗျာပါသေးသော်ဟောကိလေသာဝကမ္မဝလုတ်ခဲ့တဲ့အတွက်ဒုက္ခသစ္စာခန္ဓာ၅ပါးရပါရရဒုက္ခသစ္စာနဲ့နံပါတ်ကြီးရဥသာမောင်လို့ဘာသစ္စာခန္ဓာ၅ပါးလို့အင်းဒုက္ခသစ္စာခန္ဓာ၅ပါးဘယ်ကောင်ရနေပါလိမ့်မလို့လို့မသိမှဆိုရပြစ္ဆုတ်ပံကျိုးတော်ွာလို့ပါဘူးလားအဲပြစ္ဆုတ်ပံဘဝရနေတာအင်းဘာဘယ်ခါရပြစ္ဆုတ်ပံဘဝရနေတယ်ဆိုတာသိကြကြဒါရင်ဘုန်းကြီးတို့ဓမ္မတွေဩအတိတ်ဘဝကကိလေသာဝနဲ့ကမ္မဝကျိုးစားခဲ့တဲ့အတွက်ဝိပါကဝဆိုတဲ့ဒုက္ခသစ္စာကြီးရတာပါရဝိပါကဝဆိုတဲ့ဒုက္ခသစ္စာကြီးလှလာကြီးရပါတယ်ရှင်းမလားရှင်းပါပြီဒါဖြင့်ဒကာမတို့ဒီဝိပါကဝကျွတ်ပလားလို့မေးမင်းတို့မသေးသေးဘူးဗျခင်ဗျားတို့ကတပည့်တော်ပြင်လူပြေနေမနေကျင်တော့ပါဘူးဗျာသေမြသေခြင်းပါဘောလို့အိုးအတာနေဦးအကျိုးပဲမကုံလုံးကြီးတဲ့ဒုက္ခတွေကြံသေးတယ်မှန်ပါဗျာသဘောပါလားမှန်ပါဗျာမသေခြင်းပါလည်းခင်ဗျားတို့လောက်ထားတဲ့အကြောင်းကုန်ပါသေမှာပါမှန်ပါဗျာခင်ဗျားတို့ကနောက်ကဘယ်နှကြောင်းလောက်ခဲ့ရောသစ္စာကောသုံးပါကာမဝကဟောဒီ၅ပါးလုတ်တယ်လုတ်ခဲ့ဘူးလားဒီ၅ပါးလုတ်တဲ့အတွက်ဘုန်းကြီးဓမ္မတွေမှာဝိညာဉ်ဥသလနာဖသဝေနာဆိုတဲ့ပြစ္ဆုတ်ပံကျိုးခြင်းဟာ၅ပါးမရဘူးလားဘာသစ္စာဒုက္ခသစ္စာဆိုတာဇရာပိဒုက္ခသစ္စာပြိဿရိနေလေဒုက္ခသစ္စာပဲဇာတိပိအဲမရဏပိအခုတော့အနာမိစ္ဆေယမရှိသေးတာပဲမရဏပိဒုက္ခသစ္စာကြံသေးတယ်ဒီကွက်ကမဆွဲရနိုင်ဘူးရှင်းပြီမလားအမတဲပြီးတော့မကြီးကြပါနဲ့ဟိုအကျိုးဝေးကြံပါသေးတယ်ဘာကြံနေလဲကျိုးဝေးကြံပါသေးတယ်ဒါလည်းလူအကြောင်းတွေးကြည့်ဆက်ဆုပ်ပြီးသိများသိကျင်တယ်အိုတော့ဆက်ဆုပ်ကြရည်ကြီးတဲ့ထိုးရတယ်လာတယ်ဦးမနော်ရိပ်မိပါလားဒီလေသွားတာတွေကလည်းလားဘာကြံနေသေးတော့ဆိုတော့ခုကဓာတိဒုက္ခသစ္စာရပြီရပါဘူးခန္ဓာဒုက္ခသစ္စာကရခဲ့ရပါဘူးမရဏဒုက္ခသစ္စာကကြံသေးရပါဘူးဒကာဓမ္မတွေကိုချိုးပဲကုန်လားမကုန်သေးဘူးမကုန်သေးတော့လူပြင်းများဆရာမင်းမေကလည်းသင်တကောမေကလည်းသင်မိမေကလည်းသင်ဟုတ်လားသမင်းရကနှိမ့်ချက်တဲ့ဘေးကလည်းသင်ကိုယ်တည်းကယောဂတွေကလည်းနှိမ့်ချက်တယ်သေးသေးသေးချင်မသေးနဲ့အောင်မှန်ပါပါအဘိယမသေးနဲ့အောင်မှန်ပါပါဒုက္ခတွေအမျိုးစုံမစုံသေးဘူးရှင်းမလားဘယ်လိုကြောင့်မသေးနဲ့အောင်ပြောတာဒုက္ခတွေမစုံသေးဘူးတဲ့ဒုက္ခသစ္စာကမထွက်နိုင်သေးဘူးဘုရားဇာတိဒုက္ခနဲ့ဇရာဒုက္ခရှိသေးတယ်။ဇာတိဒုက္ခအနာနိစ္စတဲ့ဒုက္ခကြံသေး။မရဏဒုက္ခ။ကြံသေး။သောကပရိနိဗ္ဗာန်ဒုက္ခသောမနာသာ။ကြံသေး။ဟောတို့တို့အတွက်အကောင်းကြီးအများကြီးကြံပါသေးလား။ဘယ်လိုများဆိုကြ။အကောင်းကြီးအများကြီးကြံသေးတယ်ရှင်းရပါလားဘယ်နဲ့ကြောင့်တရားတွေဒကာဓမ္မတွေအကျုံကြီးကျုံမပါလိမ့်မလဲဆိုတော့ဒကာဓမ္မတွေကောင်းမကောင်းလို့ဒီလိုပြောရပါလားမဟုတ်ပါဘူးလေသူ့ထက်ကကောင်းဆောင်ကြည့်ပါလားဘယ်လိုပါလဲအဝိဇ္ဇာကြောင့်ဖြစ်အဝိဇ္ဇာမရှိရင်ကံသင်္ခါရဖြစ်ကုန်မဖြစ်ဘူးဒါဖြင့်ဒကာဓမ္မတွေစွဲချက်တွေဒီတော့ဗျာငယ်ငယ်တုန်းကလည်းဒုက္ခရောက်ခဲ့တာကြီးတော့လည်းဒုက္ခရောက်တာအင်းတပည့်တော်ကံကတဲဖူးမှန်ပါဘူး။ဒါရောကံကတဲဆိုရဲဆိုတာဝိဇ္ဇာပြုံးမှန်ပါဘူး။ငါလောက်ထားတာသူကကံပေါ်သွားချက်ဘယ်လိုလဲ။ဝိဇ္ဇာပြုံးတာ။တမကြဝိဇ္ဇာရှိလို့ခင်ဗျားတို့လူဘဝဆူတောင်းတဲ့သင်္ခါရလူဘဝရောက်ကြောင်းဖြစ်တဲ့ကုသိုလ်သင်္ခါရလုတ်ဖြစ်တယ်။မှန်ပါဘူး။သင်္ခါရရှိလို့ကဏ္ဍနဲ့ဆူတောင်း။မှန်ပါဘူး။ဥပါဒဏ်နဲ့ဆွဲလာ။ဘဝနဲ့အာထုတ်။အာထုတ်တော့ဓမ္မတွေကဝိညာဏသလနာဖသဝေနာဆိုတဲ့ခန္ဓာ၅ပါးမရပါဘူး။ဘာသစ္စာ ဒုက္ခသစ္စာပဲမဲ့၄မျိုးရှိ
ရစဒုက္ခသစ္စာ ရလေဒုက္ခသစ္စာ ရတဲ့အဆုံးဒုက္ခသစ္စာ အခုကခင်ဗျားတို့ဓာတိဒုက္ခကတော့ပြီးတယ်ငုံငုံလေးကထွက်ခဲ့ကြ အခုတော့ဖြင့်ဆရာဒုက္ခ ဥပေဒုက္ခကြီးနဲ့နေကြရရှိကြမှာလေးတဲ့နာဝေးဒုက္ခရောသိဝေးဒုက္ခအဲ့တော့ဒီနယ်ကမထွက်ရဘူးသဘောကျနဲ့နာမကထွက်ရဗလားအဲ့တော့မကြီးနယ်ဘုရားကဓမ္မတွေအားပေးရတပည့်တော်ဖြစ်ဗျာကိုယ်လက်စိတ်ဆန်းရမ်းတာကနေရတဲ့အခါရလို့မရှိပါဘူးဖိတ်ရတာလမ်းရတာနဲ့ပူရတာနဲ့ရှားရတာနဲ့တပည့်တော်ဖြစ်နေရမနေခြင်းဘူးအိုနေရလေဥမာသက်ရှည်လေဥမဲရိမ့်နေဗလားပါတယ်တော့နေအောင်ပါသက်ရှည်လေဥမဲဒုက္ခသစ္စာမခုမေးပဲအခုကသရာပိဒုက္ခသစ္စာရှိသေးတယ်ရှေ့ပါကြံသေးတယ်ကုန်မလားလေကုန်လေးပါကြံသေးတယ်အဲတော့တော့မကုန်သေးဘူးတဲ့ဒေဂာနိဒုက္ခပရိဒေဝဒုက္ခဒေါမနသတိရောက်ဦးမယ်ကွာဘယ်တော့သမ်းကိုကျိုးပဲဆုံးမလားမဆုံးသေးဘူးဒကာဓမ္မတို့ကိုကျိုးပဲလားဆုံးလဲပဲမဆုံးသေးဘူးဘိုးဘကြံသေးနာဘိုးဆိုရင်ဘူးဆိုဘူးမရှိမလားသိမှုကြီးကအဲ့ဒီတော့မှဒီကအကြောင်းကြီးကုန်လို့ဒကာဓမ္မတွေနောက်ဆုံးပြိဒုက္ခနဲ့ဇတ်သိညာအခုတော့ဖြင့်ဒကာဓမ္မတွေဒုတိယဇဝိုင်းပြင်ပဲမထွက်သေးဘူးလို့မှတ်ညဏ်ဘာအတွင်းမထွက်ကုန်မထွက်သေးဘူးဒီဒုက္ခသစ္စာတွေကဘာလဲထွက်ကြမထွက်သေးပါဘူးဒါပြန်တို့အကျိုးပဲကြံသေးတယ်ဘယ်တယ်မမင်းနဲ့နော်ဘယ်တယ်မမင်းနဲ့ဒါကဥဇတာကောင်းတဲ့ဆိုရင်မယုံနဲ့နာဇတာကောင်းတဲ့ဆိုရင်တော့မယုံပါဘူးနာဇတာကောင်းတော့သူများပြုတာများတာပေါ့နာဇာတာကောင်းဘူးလားကိုမကောင်းညင်ဘူးလားမကောင်းပါဘူးဗျာငကောကနာနေပေါ်ဇာတာကောင်းလဲတော့မရောပါနဲ့တော့သေဇာတာကောင်းတယ်လို့တချို့ကအိုးဒီလူများသေချစ်တို့သေခြင်းတယ်ဆိုတော့မသာဘူးများတာများချင်းမွန်းတယ်မှန်ပါဘူးနာဇာတာကောင်းဘူးလားကိုမကောင်းညင်ဘူးလားမကောင်းပါဘူးဗျာငကောကနာနေပေါ်ဇာတာကောင်းလဲတော့မရောပါနဲ့တော့သေးရာတာကောင်းတယ်လို့တချို့ကအိုးဒီလူများသေချစ်တို့သေခြင်းတယ်ဆိုတော့မသာဘူးများတာများချင်းမွန်းမှန်ပါဘူးတော်တော်ယူရည်ကြီးကယူပါတော်တော်ယူရည်ဆိုတာပေါ်ကြပါလားအင်းဒီလူများအိုမယ်ဆိုရင်ဖဲမကောင်းမှလည်းချိုးချင်းကျွေးမယ်လို့ဆိုကျုပ်ကိုစားခြင်းသေးတယ်လို့ကဥလာဘူးတောင်းမိသေးတာတောင်းပါဘူးမတောင်းဘူးခိုင်းတဲ့တရားဓမ္မတို့ဒီလူမမာကြီးကြည့်ရတယ်ဒီလူမမာကလည်းသဖြင်းလူမမာပါဒီလိုဆိုရင်တော့ကျွတ်တော့မမာရတော့တဲ့ကိစ္စမရှိဘူးလို့ဆိုခြင်းလေးမဆိုခြင်းနဲ့အလကားနေအားကြမင်းနဲ့ဒုက္ခသစ္စာကြီးလို့မှတ်လိုက်ကြမှာပါသစ္စာဒါဖြင့်ဒကာရမတို့ဒုက္ခသစ္စာအတိတ်ကြောင်းကဝင်ပါပါလေအဲ့ဒါတွေကဒုက္ခသစ္စာကြီးဖတ်လိုက်သမှုရသစ္စာကြီးဖတ်လိုက်ဒေယံသမှုရိယသစ္စာကြီးမှတ်လိုက်ပါအဲ့ဒါသေပြီးရှားမှန်းနဲ့ဟောဒီလိုစပ်ပါလိမ့်မယ်တဲ့ဒကာဓမ္မတို့ဝိညာဉ်နာယုသလနာဖသဝေဒနာနဲ့ဘယ်ကာလရမှာတုန်းဆိုပြစ္ဆုတ်ပါအကျိုးပေးပြီမှန်ပါဗျာရှင်းမလားပြစ္ဆုတ်ပါအကျိုးပေးတာခန္ဓာ၅ပါးမှန်ပါဗျာခန္ဓာ၅ပါးကို၄ဘက်ပန်းလိုက်တော့ဇာတိဇရာဗျာတိမရဏဘယ်ဟာကြိုက်တော့ဘယ်မှာမကြိုက်ဟုတ်ခင်ဗျားတို့ကဘယ်မှမကြိုက်ဘူးဆိုတော့နောက်ကျသွားပြီ။ຢာရိသာဖြစ်နေ။ဖြစ်နေပါဗျာ။ရင်းနေမလား။ဘယ်မှမကြိုက်ဘူးဆိုတော့ဆရာပါပါလေ။နောက်ကျသွားပြီ။အရာစောတော့။ဒါဖြင့်ဒကာဓမ္မတို့အရာစောတော့ဒကာကြီးမှိတ်ပြီးသိခိုင်မရှိတော့။ဒါဖြင့်ဒကာဓမ္မတို့ဇာကအမား။ဒါကကျွန်းတာ။ငါတို့လောကီနဲ့သုံးတော့အမားကျွန်းတာ။ရင်းနေဗလားဘာကျွမ်းတာမာရကဘာသစ္စာကျွမ်းတာပါလို့ဒုက္ခသစ္စာဆိုတော့ဒီတဲ့ဒကာဓမ္မတွေကကိုယ့်တယောက်ချင်းမမှားချင်တာနဲ့အိမ်အောင်ပြုကြသာအောင်သမီးမွေးဖွားကြဟုတ်လား
ထောင်တန်းကြခံပြီးတွေးကြမွေးကြကိုတယောက်တည်းမှားထားတာကိုကသစ္စာလေးသစ္စာတစ်ပါးဇာတိဒုက္ခသစ္စာလည်းကိုမှားရရတယ်သရဒုက္ခသစ္စာကိုမှားရရญาติทุกข์ทิศมรณะทุกข์ทิศกูงานี้ไม่มาหูอำมาบ่ถ้ามาอุ้มแม่สิพี่ไอ้หนองขึ้นจ้ะอำมาบ่มาไอ้หนองขึ้นจ้ะတော့ตาบุญกูสุบุญญูกูตะกะเจปูล่ะล่ะมะล่ะวันทุกข์กระทุ้งทันอ่ะล่ะทุ้งยาสว่าทันอ่ะตบอดจ้ะครับดังนั้นนกูก็บาทิศาနောက်ကြမ်းဓာတ်ရီကဒါကြောင့်ခမည်းတော်မှာရေးကြလို့ရှိရင်ဒုက္ခဒုက္ခသစ္စာကိုရေးဖို့ကောင်းပါဘူး။တကယ်ကျဒုက္ခသစ္စာလည်းတော့ရေးဖို့မကောင်းဘူး။ဒါလည်းရေးဖို့ကောင်းမှာဒုက္ခဒုက္ခသစ္စာလည်းရေးဖို့ကောင်းတယ်ဘုရားကကြော့သွားတယ်။ဘုန်းကြီးကလည်းဒုက္ခဒုက္ခသစ္စာလည်းရေးမှာပဲ။ရှင်းပြီလား။ဘာသစ္စာပါလဲ။ခမည်းတော်ခန္ဓာကြီးကဘာသစ္စာနောက်ဒီတော်ကျွေးရမွေးရတယ်လောက်တာကဒါပြန်ပဲနဲ့နာမည်ပေးကြအဲငကူကမိုက်မိုက်ပြသင့်ထားတဲ့ပေါ်မှာမောင်ပတ်တော်တခါမိုက်ပြမိုက်ပြသင့်ထားတဲ့ပေါ်မှာတခါမိုက်တယ်ဆိုတော့ဘာသစ္စာဖြစ်ဒုက္ခဒုက္ခသစ္စာဒါကကြော်ပဲနဲ့ဒုက္ခဒုက္ခသစ္စာဆိုတာရင်းနေပြီလားဟဲ့ဒါဖြင့်ဒကာဓမ္မတို့ခင်ဗျားတို့ဖြစ်စဉ်ကဖြင့်ယခုသဝိုင်းကြီးနဲ့ပြခန္ဓာကိုယ်ဖျားခင်ကိုရမကြီးကလည်းဤတိုင်းပဲလို့ပြောလို့ဘုန်းကြီးကဤပုံကြီးချပြီးဒီကာလမထင်တော့ရေးလို့ဒီသေးချပြရတာနဲ့ဥမာရင်ကဝေတဲ့ပုံကိုလည်းဒကာဓမ္မတွေကဒုက္ခဒုက္ခသစ္စာသိစေခြင်းလုံးလို့ဝေတာပဲအဲ့တော့ကိုယ်ဖြစ်ဆိုဆိုတဲ့ဥစ္စာဥဒ္ဓဘူပေါ်ပြီပေါ်ပါဘူးကိုယ်ဖြစ်ဆိုနော်ဒကာဓမ္မတို့ဒကာဓမ္မတို့ဘုသစ်သေးမှလားနှစ်သေးမှလားနှစ်သေးကြည့်လိုက်တော့ဩဘယ်ကာလလဲဟာဒီသုဗ္ဗံကာလဆိုတဲ့ခမားတို့ယခုမသေးသေးဘူးမသေးတဲ့မသေးတဲ့ခါလည်းဘာနဲ့နေရကြုံမေးတော့ဩဘယ်အကြောင်းလားအကျိုးလားလို့မင်းမှကျိုးလို့ပြစ်စုပ်ပါအကျိုးတက်တော့ဒီအကြောင်းနေလောက်ခဲ့တာဟုတ်ကဲ့ဒါပေမဲ့အကြောင်းလားအကျိုးလားအကျိုးပါပါအဲခင်ဗျားတို့ကဒီအကြောင်းနေလောက်ပြီးခဲ့ပြီဘယ်ဘဝလောက်ခဲ့ပါလဲပြစ်စုပ်ပါဩော်ဒါပြန်ယခုပြစ်စုပ်ပါဘဝမှာဘာသစ္စာရဒုက္ခသစ္စာငါသိမှဆိုတဲ့အတွက်ဝိညာဉ်နာယုတ်တလနာဖတ်တာဝေဒနာလို့ခေါ်လိုက်ဒီဝိညာဉ်နာယုတ်တလနာဖတ်တာဝေဒနာဟာလေဒကာဓမ္မသေချာတွေ့ဓာတိတုံးကလည်းဒီ၅ပါးပါတာဇရာမောင်ယာရိမောင်မရဏမောင်အဲ့တော့ပါတာကိုသိတော့ဒကာကျော်ကမှတ်လိုက်ဒုက္ခသစ္စာသုံးမလားလို့မေးရင်မင်းလည်းအော်ဒါဖြင့်ဇရာဇာတိနဲ့ဇရာတော့ပြီးမှန်ပါဗျာတိနဲ့မရဏဒကာဓမ္မတွေအဲ့ဒါခင်ဗျားတို့ရမရပါမလားအနာနိစ္စဒါရေသေးဘွယ်ဝင်ရတာရေငါတို့ဖြစ်မှဖြစ်ပါမလားလို့မတွေးနဲ့ဒီကြောင့်ကြည့်အတိတ်ကြောင့်ချင်းရာကြောင့်ပြစ္ဆုတ်ပံကြောင့်ချင်းရာငါပါဖြစ်ရမှာလားဖြစ်ရဒါဖြင့်အနာနိစ္စမှုကိုလာအောင်ပါဘုရားသေကံကြီးမောဟိုက်နေတာရောလာပါဘုရားသေလို့လူတွေကပြင်မဲ့မြန်မာထုတ်ရဲ့သူတို့နဲ့သွားကွဆိုတာရောလာပါဘုရားအဲ့ဒါကဘာသစ္စာလဲဘုရားဩကာမကောင်းအကြောင်းမသိနဲ့သိရတာလားဒကာရမတို့အတိတ်အကြောင်းဆိုခဲ့အတိတ်အဝိဇ္ဇာအကြောင်းလားသိပါဘုရားဒါကြပစ္စုပန်ဘဝကြီးရေကောင်းပြည့်အဝိဇ္ဇာသဘောကျဓမ္မရေသစ္ဆုတ်ဘဝကြီးရေတော်မြစ်ဘယ်လိုပါလဲအနာဂတ်ဘဝကြီးရေတော်မြစ်ကဒီမှာတဏှာအနာဂတ်ဘဝကြီးရေတော်မြစ်ကတဏှာသဘောပါကြဒါရင်ဖိညေဓမ္မရေတဲ့ဒီတိုင်းပဲတပည့်တော်ဖြင့်ဘုရားဟောသမှုတရားသစ္စာဟောဒုက္ခသစ္စာဓမ္မရေအခုဘယ်ထဲမှာရှင်းဒုက္ခသစ္စာဘယ်ကာလလဲဘာသာပြန်ယခုတို့မသိခင်ပါလားဘာသာဆိုရမ
မသေးခင်ပဲဆိုတာပေါ်ဗလားမသေးခင်ဘယ်နှပါးရထားတယ်ဆိုတော့၅ပါးရသဘောကျ၅ပါးလို့ဒီလိုဆိုတာမသိမှာဆိုတော့ခင်ဗျားတို့ဝေပရိသေတွေဝိညာဉ်နဲ့အခုနာယုတ်မျက်စိနာနာခေါင်းစိတ်ကသရယနာသတ်သာဝေနာဒါဖြင့်တရားဓမ္မတွေဒီအခုပဲခန္ဓာဘယ်နှပါးရပရိစ္ဆေသမုပ္ပါဒ်နဲ့၅ပါးပဲခန္ဓာလို့ကြည့်ပြန်တော့အဲဒီ၅ပါးတွေကတရားဓမ္မတို့သံမကောင်းအကြောင်းမသိလို့ရခဲ့ကြလားအဝိဇ္ဇာအကြောင်းရတာခဲဒီကရှိကံဖြုတ်ကြတယ်ဥဒ္ဓမောင်ကံဖြုတ်တော့ဒီခမားတို့ကုသိုလ်လုပ်ထားတဲ့အထဲမှာတော့အဝိဇ္ဇာစတယ်အဝိဇ္ဇာကစလို့ကံသင်္ခါရကဖြစ်တယ်။ဒါပြန်ဒကာရမကနောက်ဘဝကအဝိဇ္ဇာရှိလို့ဒုက္ခဖြစ်ခဲ့ရတယ်။နောက်ဘဝကအဝိဇ္ဇာရှိလို့ဒုက္ခဖြစ်ခဲ့ရတယ်ဆိုတာသဘောကျ။ဒုက္ခမျိုးဒီဘဝမှာစုံမလားလို့မေးရမနဲ့ပြောကြ။ဖြစ်ပြီခင်ဗျားတို့ဒကာရမတို့ဒုက္ခမျိုးစုံကြ။ဖြစ်ပြီဘုဘုကိုပဲတော့ဒုက္ခရောက်နေတာမဆုံးသေးဘူးဆိုရင်ဒကာကြီးကခက်ပြီဆုံးတော့ဆုံးမလားဆုံးပြီအဲတရားနာလာနိုင်သေးတယ်ဇာတိဒုက္ခသရဒုက္ခသရဒုက္ခပဲမဲ့လဲနေတဲ့ကိစ္စကမပါသေးတော့တရားနာလာနိုင်သေးတယ်ရှေ့အနာရိနှိစ္စတို့တရားမနာနိုင်တဲ့ဒုက္ခကြံသေးဘူးလားကြံပါဘူးတရားမဲ့ဒုက္ခကြံပါဘူးဩတို့ရှိဘာများဖြစ်မှာပါလိမ့်မလို့ခီမြပေါ့မှလားဟုတ်လားအသက်ငယ်များပြန်ပြီးရှိမင်းကောင်းစိုးကောင်းနဲ့တွေ့ပြီးကောင်းစားဥမှလားလို့မတွေ့ပါနဲ့ကောင်သိပြီလားမင်းကောင်းစိုးကောင်းနဲ့တွေ့ပြီးကောင်းစားဥမှလားဒကာဓမ္မတို့ဘာပဲတွေ့ရမှာတော့ဇာတိဒုက္ခသစ္စာအိယာနဲ့လဲတဲ့ဒုက္ခသစ္စာတွေ့ရမှာတွေ့ရမှာသူတို့ဘာရွာပြန်ထုတ်တဲ့မရဏဒုက္ခသစ္စာပေါ့အဲ့ဒါအခုတွေ့ရမလားမတွေ့ရပါဘူးအဲမတွေ့ရသေးလို့ရှင်ဒကာဓမ္မတို့ဒီသမှုရာအကြောင်းမကုန်သေးဘူးမကုန်သေးပါဘူးအကြောင်းလုပ်ခဲ့တာက၄မျိုးပြည့်ရမှာအခု၅မျိုးတင်ကျတော့ဒုက္ခခံစားရသေးဘယ်၅မျိုးကြံသေးလဲ၅မျိုးကြံပါဘူးဒကာဓမ္မတွေကသံဃာရအောင်ဟောတာလားတဲ့သစ္စာနဲ့မို့အမှန်ပြောတာဒကာဓမ္မတွေဇာတိဒုက္ခသစ္စာတွေ့ကြကြဇရာဒုက္ခသစ္စာတွေ့သေးဇာတိဒုက္ခသစ္စာလာမလာပါမလားအနာနိစ္စတဲ့ဒုက္ခသစ္စာဒကာကျွေးလာအောင်မလို့မရဏဒုက္ခသစ္စာရောလာမှာပဲဆိုတော့ဩတို့ရှိဘယ်လိုများတွေးကြမလဲမကောင်းတဲ့ချက်ကလာဥပါဘာကောင်းတဲ့ချက်များမြင်သေးလားမမြင်ပါဘူးဗန်းတဲ့ချက်လားမကောင်းပါဘူးမကောင်းတဲ့အချက်လားမကောင်းပါဘူးလာပြန်တော့လာရလားကံမကောင်းကြောင်းမသိလို့လားနောက်ဘဝကအဝိဇ္ဇာအုပ်ချုပ်ခဲ့လို့လားဟောပါပြီအတိတ်ဘဝကအဝိဇ္ဇာနဲ့ပြည့်လို့ခဲ့တယ်ရှင်းရပါလားဘာလဲပြုလို့ခဲကြပါဒါဖြင့်ငဃာရမတို့အဝိဇ္ဇာဘာသစ္စာဘုသူရတတ်တဲ့ခန္ဓာ၅ပါးဘာသစ္စာဒုက္ခသစ္စာစုံမလားဩဒါဖြင့်ငဃာရမတို့ဒုက္ခသစ္စာမစုံသေးလို့ရှင်းဖြင့်ခင်ဗျားတို့ကြီးမနေနဲ့အိုးဒီတော့အခုသေးရသေးခြင်းတည်းမသေးနဲ့အိုးနဲ့အခုသေးရသေးခြင်းလေဒီကိစ္စအများကြီးပါအခုသေးရလို့ရှင်ကျွေးကလည်းဘုံမဲဟုတ်လားဒကာဓမ္မတွေဒီကားလို့ရှင်မင်းဆိုကလည်းနှိစ္စတာများမယ်တတိယရကလည်းမငင်ဝင်ဆိုင်နဲ့အခုသေးရသေးခြင်းလေဆိုပေမဲ့သေလို့မရသေးဘူးဘုံမဲကြားတဲ့အနာညှရအောင်ရင်းပြီဗလားမလုပ်အောင်ပါမင်းဒီတိုင်းသေသွားပေါ့ဝတန်လန်ဖြစ်မှာပေါ့ရင်းပြီဗလားပါလေထည့်အောင်ပါအနာအခုကြီးပေးပြီးကြလာပါမင်းမချစ်မဆန့်ပါသေရမှာရင်းပြီဗလားဘယ်လိုသေရမှာပါအနာတတ်ရမှာသေရမချစ်မဆန့်ဖြစ်ပြီးမှဒီဥစ္စာကိုယ်သေးခြင်းလို့သေရမှာလားလို့ဒကာဓမ္မတွေကမေးလို့ရှင်းပြန်မဟုတ်ပါဘူးဒီသမှုတွေကစီမံလေးခံရ
ဒီသမုဒိယသစ္စာစီမံ၍ဒုက္ခလင်းမျိုးနဲ့ကျုံပြီးတော့မှသိရမယ်ရှင်းမလားဒါဖြင့်ဒကာဓမ္မတို့အခုနှစ်ကွက်ဟာဖြင့်တော်တော်လဲပြီဒီနှစ်ကွက်ကြံသေးတယ်မကြံဘူးလားအဲ့ဒီနှစ်ကွက်ကဒီလိုလဲဆက်နိုင်တယ်ဖြတ်လဲဖြတ်နိုင်ဒါကြောင့်ဒီကွက်ကြလို့ရှင်ဖြင့်တတိယအကွက်ကိုတော့ဖြင့်အလုံးနဲ့ဟောရတယ်အလုံးမရှိတဲ့ပုဂ္ဂိုလ်ဖြစ်စဉ်လည်းသိရမယ်အလုံးရှိတဲ့ပုဂ္ဂိုလ်ဖြစ်စဉ်ရောအဲဒီကြောင့်ဒီချက်မှာခင်ဗျားတို့ခရုစိုက်နာပါမမေ့ပါနဲ့အခုတော့ဖြင့်တရားဓမ္မတွေတင်းနဲ့နှစ်သေးပဲထားပြီးခဲ့ရသေးတယ်ဒီနေရာမှာဖျားပွင့်မနော်ဒီနေရာမှာဖျားပွင့်မယ်နင့်နဲ့သုံးအခုကြားထဲမှာဘုရားပွင့်နေပါဘုရားသဘောကျလားဘုရားဘယ်နေရာပွင့်မှာနင့်နဲ့သုံးအခုကြားထဲမှာဘုရားပွင့်မယ်နောက်ခန္ဓာတွေမလာအောင်ပြုလုပ်နိုင်မယ်ခင်ဗျားတို့လည်းသောတာပန်တည်ခြင်းလို့ရှိရင်နင့်နဲ့သုံးအခုဖို့ဓမ္မဒါအရေးကြီးပါဒါဖြင့်ဒကာဓမ္မတို့နင့်နဲ့သုံးနေရမှာဒုက္ခသစ္စာကုကျင်ရရနိရောဓသစ္စာကုကျင်ရရဒါဖြင့်နှစ်နဲ့သုံးပါနှစ်လံသွားနှစ်ကနေပြီးဒုက္ခသစ္စာကုကျင်လဲရနှစ်ကနေပြီးဒုက္ခချုပ်ရာကုကျင်ရဒါဖြင့်ဒီချက်ကဒကာဓမ္မတို့အလွန်ရေးကြည့်မယ်အေးရေးကြည့်တာနှစ်ဖြစ်မှနာကြ